Wow, da lale. Claro. Claro. Yo ya le. No cae, pero te igual, lo. Okay, solution, no? House of the Dragon season 2 piwa ba bi. Episode tu khu chin si yo le review lou bi bi, soe ni bi bi so ro khu season 2 tu khu long go chou mi do soe ni lo ya bi. Au tro mya cha ta law ka ro bo no, season 2 go season 1 law taim ma chai cha au bo no. A the ma ro kwe le ba le. Da mae kaung na li le myai ba ya bo no. Tiao tiao ne a myin ni ya ro be du wa ma le. အခုဒီဟာကတော့ပိုးနဲ့ပိုးရဲ့တီးမြဲအမြင်လေးတွေကိုပြန်ပြီးတော့ review လုပ်တာအဲ့တော့ကဲ season 2တစ်ခုလုံးကိုပြန်ကြည့်ကြမယ်ကဲကောင်းတာလေးတွေအရင်ပြောမယ် video ကို positive note လေးနဲ့စကြင်လို့ကဲဒီ season မှာသဘောအကျဆုံးကတော့ Game of Thrones universe ထဲကနေရာတွေ house တွေအများကြီးပုံမြင်လိုက်ရတာပဲနေရာတစ်တွေရောအဟောင်းတွေရောအစုံမြင်ရတယ်အဟောင်းတွေထဲမှာတော့ Winterfell တို့ The Wall တို့ The Eyrie တို့ The Twins တို့ပါတယ်နေရာတက်တွေလည်းအများကြီးမြင်ရတယ်။အဓိကဒီ season မှာ Riverlands နဲ့ Crownsland ကိုတော်တော်နှံ့သွားတယ်။ Highlight တွေမှာတော့နဂါးတွေတိုက်ပွဲဖြစ်သွားတယ်။ Rockstress ပါမယ်။Christian Cole သိမ်းသွားတယ်။ Deathscandal ပါမယ်။ Harrenhal နဲ့သူ့နာက Godside ရေကန်ပါမယ်။ Harrenhal က Game of Thrones ထဲမှာပါဘူးတော့နေရာတက်တော့မဟုတ်ဘူး။ဒါ Arya နဲ့ Gendry တို့အဖမ်းခံလိုက်ရတဲ့နေရာ။ဒါပေမဲ့ဒီ season မှာတော့ပုံစံ vibe ရောဘာမှမဆိုင်ဘူး။အဲ့တော့နေရာအစ်တအတိုင်းပဲ။သူ့ကိုတရေချောက်တဲ့ရေတဲ့ပုံစံလုပ်ထားတာအဲ့ဒါလေးလည်းသဘောကျတယ်။တခြား cameo တသေးလေးတွေအနေနဲ့ Stonehenge တို့ Sharp Point တို့ Golden Tooth တို့လည်းတွေ့ရတယ်။ Essos ဘက်မှာလည်း Tyrosh မြို့ကိုပထမဆုံးမြင်ရတယ်။ပြီးတော့နေရာရမယ်မဟုတ်ဘူး House တစ်တွေလည်းအများကြီးထပ်မြင်ရတယ်။တသေးလေးတွေရောကြီးကြီးလေးတွေရော Game of Thrones တော့ဆိုလို့ရှိရင် Grey House အကြီးကြီးကိုပဲအဓိကတွေ့ရတာ။ဒါမှ Char House တသေးလေးတွေ Lesser House လေးတွေကိုလည်းနေရာပြီးထားတာကိုသဘောကျတယ်။ဒီ universe ကိုပိုတဘာဝကြပြီးတော့ကျယ်ပြန့်စေတယ်အဲ့တော့ world building ဘက်ကကြည့်ရဆိုရှင်တော်တော်မိုက်တယ်နောက်ပြီး production quality လည်းတော်တော်မိုက်တယ်အဲ့ဒါလည်းကြီးနေစရာကောင်းတယ်ထုံးလို့ရပါကြည့်ရင်တော့ location details တွေလူတွေရဲ့အဝတ်အစားစင်ရင်တွေစစ်သားတွေရဲ့ဝတ်စုံတွေ armor တွေ dragon တွေရဲ့ CGI effect တွေလည်းတော်တော်မိုက်တယ်ပတ်စံတော်တော်သုံးထားတာတည်တာတယ်ရိုက်ခွက်တွေလည်းတော်တော်လှတယ်စင်းနဲ့အားလုံးနီးပါးဘယ်နာကြီးကြီးလှတယ်ဒီနောက်ဆုံး Alison နဲ့ Rhaenyra ကို parallel ရိုက်ထားတဲ့ scene လေးလိုမျိုးပေါ့ style ကြရကွာပြီးတော့မင်းသားမင်းသမီးတွေလည်းတရုပ်ဆောင်ကောင်းတယ်တချို့ဆိုလို့ရှိရင်တော်တော် shine ခွင့်ရလိုက်တယ်အထူးသဖြင့် Aegon ပေါ့သူက season 2မှာတော့ငါတိတ်နေရမရခဲ့ပေမဲ့ season 2မှာတော့သူ့အခန်းကြီးများလာတော့ပို့ပြီးတော့ shine ခွင့်ရတယ်သူ့ character လည်းတော်တော် develop ဖြစ်လာတယ်နောက်ပြီးတော့ auto လဲမိုက်တယ်ဒီမင်းသားကြီးဆိုလို့ရှိရင် Emmy ဆုအောင်ရနိုင်လောက်တယ်ပြီးတော့ Rhaenyra လဲမိုက်တယ်သူလဲဗန်နာကြီးကြီးအမြဲချောနေရပဲ Alison လဲမိုက်တယ် Alison ဆိုလို့ရှိရင်စကားမပြောဘဲနဲ့မျက်နှာကိုမျိုးစုံလုတ်ပြနေရတာcorrector တစ်ထဲမှာဆိုလို့ရှိရင်တော့ Oscar Tali လေးလဲမိုက်တယ်နှစ်ခမ်းပဲပါတယ်ဒါပေမဲ့သူ့လဲတော်တော်ကြိုက်တယ်ဒါကတော့ကောင်းတာလေးပေါ့နော်အဲ့တော့မကောင်းတာလေးစပြောအောင်ဒီ season မှာမကြိုက်ဆုံးကတော့သူတို့ရဲ့ pacing ပေါ့နော်အဓိကတည်ခံကတော့ HBO က episode 10ခုကနေပြီးတော့10ပိုင်းလုံးလိုက်တာကနေစပါပေါ့နော်အဲ့တော့ဒီ season မှာအရင် season လောက် progress တိတ်မဖြစ်သွားဘူး episode တွေလည်းနေသွားတယ်အဲ့တော့အားမရဘူးပေါ့နော်ဒါဘာလို့လို့ဖြစ်သွားရလဲဆိုတော့ Giant Block တော့ HBO ကအရှုံးပေါ်နေလို့ budget ရှော့လိုက်တာတဲ့အဲ့ဒါကြောင့် season 2မှာပါမယ့် episode 2ခုက season 3ရဲ့ပို့လိုက်ရတယ်တဲ့အဲ့မှာနောက်ဖြစ်မဲ့တိုက်ပွဲတခုလည်းပါသွားတယ်အဲ့ကြောင့်မလို့ season 2မှာအခုမပြည့်စုံသလိုမျိုးခံစားနေရတာရုတ်တရက်တူးလို့တန်းလန်းကြီးဖြစ်သွားသလိုပုံစံမျိုးဖြစ်နေရကွာဟိုစာစီစာပေါင်းတပုတ်ကနီတန်းနဲ့စာကူပဲပါပြီးတော့နီကုန်းပြောက်နေသလိုဖြစ်တာပေါ့ဒါလည်းပိုးတယောက်တည်းတော့မဟုတ်ပါဘူးတွေးရတဲ့လောက်တော်တော်များများတော့အဲ့လိုခံစားကြရပဲပေါ့နော်ဒါပေမဲ့လည်းဒါကတော့ show runner ရဲ့နဲ့တိတ်တော့မဆိုင်ဘူးပေါ့နော်ဟိုသူလည်းပတ်စံမရှိတော့ဘာလို့လို့ရမှာလဲဒါပေမဲ့ storyline မကောင်းရင်တော့သူတို့နဲ့ဆိုင်သွားပြီ House of the Dragon က George ရေးထားတဲ့ Fire and Blood ကိုအခြေခံထားတာဒါပေမဲ့လုံးဝတစ်ထည့်ကြအောင်လို့ adapt လုပ်ထားတော့မဟုတ်ဘူး main story points တွေရောတူပေမဲ့တချို့ဟာတွေကပိုကောင်းသွားတယ်လည်းရှိတယ်တချို့ဟာပိုဆိုးသွားတယ်လည်းရှိတယ် Alison ဆိုလို့ရှိရင် season 1တော့ကစောက်ထက်ထက်ပိုမိုက်တယ်ဒါပေမဲ့ season 2မှာတော့သူ character နည်းနည်းပျက်စီးသွားသလိုခံစားရတယ်အဓိကပြဿနာကတော့ Alison ကိုနည်းနည်းပို့ပြီးနေရာပေးထားသလိုမျိုးခံစားရတယ်။အခုဆိုလို့ရှိရင်ဘယင်မက Helena ဖြစ်သွားပြီ။ Alison ကတိတ်ပါသွားမရှိတော့ဘူး။တကယ်ဆိုလို့ရှိရင်ပိုရေးချစ်ရဲ့ character တွေကိုရှည်ရမ်းတင်ထားမှာ။ဒ
ဒါပေမဲ့ show runner တွေက Alison ကိုပဲနေရာပေးနေရယ်ဒါက season 2ရဲ့ marketing campaign ကိုကြည့်ရတိတာတယ် Tim Green မှာ Alison ကို main ထားထားတယ် Egon တို့ Emon တို့က screen time ပိုနေနေရယ်အဲ့တော့တိတ်သဘောမကြဘူးပြီးတော့သူ့ character ကလည်းတိတ်ပြီးတော့တဘာဝမကြတယ်လို့ခံစားရတယ်သူ့သားသမီးရဲ့ပေါ်ကောင်းတယ်လို့မကောင်းတယ်လို့နဲ့တိတ် consistent မဖြစ်တယ်လို့ခံစားရတယ်ဒီစမှာဆိုလို့ရှိရင်သူ့ကို Egon ကအကူအညီလာတောင်းတာကိုကောင်းကောင်းပြန်မပြောဘူးဒါပေမဲ့ Egon အိမ်ရောက်ပေါ်ရောက်သွားတော့နှောင်နှားရရတယ်သူ့ကိုယ်နဲ့စကားပြောတော့သူအမေကောင်းတယောက်မဟုတ်ခဲ့ဘူးဆိုတာကိုလည်းသဘောပေါက်သွားတယ်ဒါပေမဲ့သူ့ပြီးတော့ဘာလုပ်လဲ Egon ကို Renewal ကိုရောင်းစားပလိုက်တယ်အဲ့ဒါယူတိတ်တဘောမကြဘူး။သူ့ character ကိုဘလို့မှ relate လုပ်လို့မရအောင်နားလေရခတ်နေရယ်။ပြီးတော့ဒီ season မှာသူနဲ့ပတ်သက်ပြီးသဘောမကျဆုံးက Black and Cheese ကိစ္စပဲ။ဆောက်ထဲမှာ Black and Cheese ကကလေးလေးကိုလာတတ်တော့က Alison နဲ့အဲ့အခန်းထဲမှာရှိရယ်။သူ့မိလေးတွေကအများကြီးခံနေဆိုလို့ရှိရင်သူ့ကိုလာတွေ့နေကြ။ Black and Cheese ကအဲ့မှာ Alison ကိုအရင်ဖမ်းထားပြီးတော့ Helena နဲ့ကလေးတွေလာတာကိုစောင့်နေတာ။ Jaharis လေးလည်းဒီ Alison မျက်စိရှိမှာပဲအသက်ခံလိုက်ရတာ။ဒီစင်းကစောင့်ထဲမှာပို့ပြီးတော့ကြမ်းတယ်။ show မှာတော့ဒီစင်းကထင်ထားသလောက် emotional မဖြစ်သွားဘူး။ Alison လည်းမပါဘူး။ဘာလို့ဒီလိုပြောင်းလဲလိုက်တာလဲဆိုတာကိုပိုးစဉ်းစားမိသလောက်ဖြစ်နိုင်ဆုံးက Alison နဲ့ Rhaenyra နဲ့နောက် scene မှာတွေ့ပြီးတော့စကားပြောကြအောင်မှမလို့ထင်တယ်။တင်နာရောရှိုးရနာတွေက Alison နဲ့ Rhaenyra က main character နှစ်ယောက်ဆိုတော့သူတို့နှစ်ယောက်အတူပါတဲ့ scene တွေထည့်ကျင်တာ Black and Cheese အခန်းမှာဒါ Alison ရှိနေခဲ့ရင်သူတော်တော် trauma ရပြီးတော့나ကြီးနေရောမှာအခုလိုစကားပြောနိုင်မှာတော့မဟုတ်ဘူးအဲ့ဒါကြောင့်အခုလိုပြောင်းလိုက်တာလို့တော့ထင်တယ်သူတို့နှစ်ယောက်ကိုလည်းမလိုပဲနဲ့အတင်းနေပေးတွေ့ခိုင်းတာတွေရောလည်းမြင်တယ်အဲ့အခန်းတွေဆိုတိတ်တဘောမကြအောင် Kingsland နေရာအခန်းဆိုရင်တော်တော်မကြိုက်ဘူးDragon Stone အခန်းကတော့တိတ်မဆိုးပါဘူး Team Black ကိုကြည့်ရင်တော့အများဆုံးပြောင်းလဲသွားတာတော့ Demon ပေါ့သူ့ရဲ့ Creator Arc ကအရန်ဆိုးတဲ့နေရာစပါပဲနောက်ဆုံးတော့သူ့ကိုယ်သူပြန် reflect လုပ်ပြီးတော့လိမ္မာသွားတဲ့ပုံပေါက်တယ်ဒီ storyline လေးနဲ့နည်းနည်းတော့ကြာတယ်ဒါပေမဲ့ okay ရယ် Jace ရဲ့ character လည်း season 2မှာပို့ပြီးတော့ fresh out ဖြစ်လာတယ် Rhaenyra ကလှုပ်ရှင်တာတွေလုပ်နေတော့သူနဲ့သူ့မိသားမှလည်း tension လေးရှိလာတယ်သူတို့နှစ်ယောက်စကားများတဲ့အခန်းလေးကြီးလည်းမိုက်တယ် Jace က identity crisis ရနေတာနမရတာ Valerion ဖြစ်နေတာသူ့ရဲ့အဖေက Howard Strongman တည်တယ်ပြီးရင် Tina တက်လို့ရှိရင် Targaryen အနေနဲ့တက်ရမှာအဲ့တော့သူ့စိတ်ထဲမှာသူ့ကိုယ်သူ Valerion လား Strong လား Targaryen လားဆိုပြီးတော့ဇဝေဇဝါဖြစ်နေလောက်တယ်ဘေးလကိုရင်ဖွင့်တဲ့အခန်းနဲ့သူ့အမေကို Bastard တွေမခေါ်ဖို့သွားတားတဲ့အခန်းလေးမှာဆိုရင်သူဘာတွေခံစားနေရလဲဆိုတာကိုသေချာမြင်ရတယ်အဲ့အခန်းလေးတွေလည်းရေးထားတယ်ကိုသဘောကျတယ် Rhaenyra ကတော့ဒီ season မှာအများကြီးမလုပ်လိုက်ရဘူးသူ့ကောင်ဆက်အကြောင်း complain လုပ်လိုက် Demon အကြောင်း complain လုပ်လိုက်နဲ့ပြီးသွားတယ်ထူတာကတော့သူလည်းအခုတော့လည်းတွေးအေးလာပြီ Vomit လို့လူတွေအများကြီးတက်ဖြတ်နေရအောင်အေးအေးဆေးဆေးပဲအပေါ်ကနေကြည့်နေရသူလည်းအခုတိတ်လက်မတွန့်နေတော့ဘူးစပွဲနိုင်မယ်ဆိုရင်ဘာပဲဖြစ်ဖြစ်လှုပ်ရှားရှင်လှုပ်တော့မယ်ပုံပေါက်တယ်ပြီးတော့ဒီ season မှာလူကောင်းနဲ့လူဆိုးနည်းနည်းပို့ပြီး꽌ပြားသွားသလိုမျိုးခံစားရတယ် season 1မှာတော့အဲ့လောက်မသိတာဘူးRhaenyra ကမင်းသမီးဆိုတော့ team black ကပို့ပြီးတော့မှန်တယ်လို့ရှိပေမဲ့လည်း team green ဘက်ကလည်းပြီးတော့လည်းနည်းစဉ်းစားပြီးလို့ရတယ်ပေါ့ဘယ်သူမှန်တယ်မှားတယ်ဆိုတာကိုတော့တိတ်မသေးခွဲဘူးဒါပေမဲ့ TV show runner တွေကတော့တင်းရွေးလိုက်ပြီးထင်ပါတယ်team black ဘက်ကတော့လူကောင်းနေ team green ဘက်ကတော့လူဆိုးတွေဆိုတဲ့ vibe တွေကိုပို့ပြီးတော့ရလာပြီစာအုပ်နဲ့မတူပေမဲ့ကောင်းတာလေးတွေလည်းရှိတယ်။ဥပမာ Hugh Hammer နဲ့ Off Year ဇက်ကောင်တွေဆိုလို့ရှိရင်တော့စာအုပ်ထဲမှာအဲ့လောက် detail background တွေမရှိဘူး။ cartoon နဲ့နဲ့ဆန်တယ်။ TV show ထဲမှာတော့နည်းနည်းပို့ပြီးလူသားဆန်တယ်။ Hugh Hammer ဆိုရင်အစကသူကနေမကောင်းတဲ့သမီးလေးကိုကြိရှုပေးနေတဲ့လူကောင်းလေး။ဒါပေမဲ့နောက် scene မှာငတ်လာတော့လူတစ်ယောက် blind ထိုးပြီးတော့လှူလာ။အဲ့တော့ကောင်းသူလိုမကောင်းသူလိုပြန်စဉ်းစားစရာဖြစ်လာတယ်။အဲ့လို character တွေကိုအဖြူမဲမဟုတ်ဘဲနဲ့ complex ဖြစ်အောင်လို့ရေးထားတာလေးတွေကိုသဘောကျတယ်။ပြီးတော့ Ellen နဲ့ Adam လည်း show ထဲမှာပို့ပြီးသဘောကျတယ်။စာအုပ်ထဲမှာတော့အပေါ်ရံပဲရေးထားတာ။ဒါပေမဲ့ show ထဲမှာတော့ညီကိုနှစ်ယောက်ရဲ့ character တွေကပို့ပြီးတော့ deep ဖြစ်တယ်။ personality လည်းတယောက်နဲ့တယောက်မတူရဘူး။ Collins နဲ့ drama ခင်းတာလေးလည်းသဘာဝကျတယ် okay ရယ်။ပို့တော့တော့ season 2မှာအရန်မိုက်အခန်းနှစ်ခန်းရှိရယ်။ဆာအရစ်တို့အမွှာနှစ်ယောက်ချတဲ့အခန်းရယ် Dragon တွေချတဲ့အခန်းရယ်အဲ့နှစ်ခန်းလုံးကတော့ဒီချင်းသားညှော်မညှော်လန့်ထားသလိုရံမိုက်တယ်ပေါ့နော် expectation မီးဖြစ်တယ်လို့ပြောလို့ရတယ်အမွှာနှစ်ယောက်ချတဲ့အခန်းဆိုလည်း emotional ဖြစ်တယ် fight ကိုလည်းအရန် clean မဖြစ်ဘဲကြမ်းကြမ်းလေးပြတာသဘာဝကျတယ်
ငါးရဲ့ခြေအခန်းစုလည်းတော်တော်မိုက်တယ်။အပြင်မှာအနီးဆက်ဆုံးငှက်အကြီးစားတွေတိတ်ငှက်တွေလိုပေါ့။တစ်ကောင်နဲ့တစ်ကောင်တွေ့ရင်ဘလို့ချကြလဲဆိုတာကိုကြည့်ပြီးတော့ရိုက်ထားတာ။တီချာ research လုပ်ပြီးရိုက်ထားတာသိတာလေ။ရုပ်တိရှိတဲ့အရန်ကြီး fantasy channel လို့မခံစားရဘူး။နောက် season 2မှာပိုကောင်းတာတစ်ခုကတော့ opening sequence လေးပဲ။ season 2 opening က season 1ထက်အများကြီးပိုမိုက်တယ်။season 1 opening ဆိုလို့ရှိရင်ကင်မရာအရမ်းမြန်မြန်လှုပ်နေတော့ကြည်ဟာခေါင်းတော်မူလေ season 2 opening လေးကတော့အဓိပ္ပာယ်ပိုရှိတယ် style လေးလည်းပုံမိုက်တယ်အများကြီးပို့ပြီးတော့ကြည့်လို့ကောင်းတယ်တချို့ကတော့ဒါကိုတိတ်အေးမကြည့်ဘူးလို့ထင်ကြလိမ့်မယ်အာမကြည့်ပြန်တဲ့ကြော်သွားတဲ့လူတွေရှိကြမှာပေါ့ဒါပေမဲ့ပိုကတော့အဲ့လိုမထင်ဘူးဒါအရေးကြီးတယ်လို့ထင်တယ်ပေါ့ episode တစ်ခုမကြည့်ခင်မှာဒီ opening လေးကိုကြည့်လိုက်မှ game of thrones မူလေးဝင်သွားတာအဲ့တော့အားကြောင့်ဘယ်တော့မှမကြော်ဘူး။နောက်ပြီးတော့ဒီလိုမျိုးဟာဒါလေးတွေကိုအားထုတ်ပြီးတော့ကောင်းအောင်လုပ်ပေးထားတာလေးတွေကိုလည်းသဘောကျတယ်။ Okay ဒါဆိုလို့ရှိရင် Q&A လေးနဲ့စမယ်။ပို Facebook မှာ season 2နဲ့တက်ဆိုင်တာရဲ့မေးဆိုတဲ့ post တင်တာရှိရဲ့အဲ့ post က question လေးတွေကိုဖြေပေးမယ်။အာဒီ question မှာနှစ်မျိုးရှိရပေါ့နော် spoiler ပါနဲ့ spoiler မပါတာ။အာ spoiler ပါတာလေးတွေကိုပို့နောက်ဆုံးမှဖြေပေးမယ်။အာ warning လေးပေးထားမှာပေါ့နော်။ဒီ spoiler ပါတာလေးတွေမဖြေခင်မှာတို့ချို့မသိကျင်တဲ့လူတွေရှိမှာဆိုလို့ဒါမှမေးခွန်းကတော့ House of the Dragon က Game of Thrones လိုပဲလားဒါမှမဟုတ် story ကအဆုံးထိရှိတာလား season ဘယ်လောက်ထိရှိမလဲခက်မှန်းကြီးပေါ့တဲ့ House of the Dragon က Game of Thrones လိုမဟုတ်ဘူး Game of Thrones က A Song of Ice and Fire ကိုအခြေခံထားတာအဲ့စာအုပ်တွေကမပြီးသေးဘူးအဲစုပေါင်းစာအုပ်ခုနှစ်အုပ်ရှိရမှာ၅အုပ်ပဲပြီးသေးတယ်အဲနောက်ပြီး George ကအခုဆိုလို့ရှိရင်အသက်80ကျော်နေပြီဆိုတော့ဒီစာအုပ်တွေကိုပြီးအောင်ရေးဖို့ဆိုတော့တိတ်မဖြစ်နိုင်တော့ဘူးပေါ့နော်နောက်ဆုံးနံပါတ်6စာအုပ် Winds of Winter ဆိုလို့ရှိရင်သူရေးနေရ13နှစ်လောက်ရှိပြီအခုဒီမပြီးသေးဘူးဒါပေမဲ့ House of the Dragon ကတော့လို့မဟုတ်ဘူး House of the Dragon ကဒီ fire and blessed ကိုအခြေခံထားတာအဲဒီ story line ကတော့စာအုပ်ထဲမှာပြီးသွားပြီပေါ့နော်အဲ့တော့ဟိုဇသိမ်းမယ်ဆိုလို့ရှိရင်စာအုပ်ထဲက story line အတိုင်းဇသိမ်းလို့ရတယ် show runner တွေပြောတာတော့ house of the dragon က season 4ခုရှိမယ်လို့ပြောတယ်နောက်ပြီးတော့နှစ်နှစ်တစ်ခေါက်ထွက်မယ်ပေါ့အဲ့တော့ဆိုလို့ရှိရင် season 3က2026လောက်မှာထွက်ပြီးတော့ season 4ကတော့2028လောက်မှာထွက်မယ်လို့ထင်တယ်နောက်နဲ့မေကွန်းက dragon တွေကအထီးမှရှိရဲဆိုတဲ့ဘလူမျိုးပွားကြလဲတဲ့သူတို့ကအရွယ်ရောက်ရင်တဲ့တကောင်ချင်းစီဖြစ်နေတော့တဲ့အဲ့ဒါကတော့ game of the universe တဲ့မှာတခြားမရှင်းပြထားပါဘူးအာ dragon တွေကိုကြီးလိုက်ရုံနဲ့လည်းအထီးမှမမ်းမသိဘူးပေါ့နော်ဥမလာမှမမ်းသိရဒါပေမဲ့သူတို့ဥနေအချိန်မှာလည်းဘူးမှမမြင်ရအောင်ဒါပေမဲ့တချို့ mystery တွေကဒီ dragon တွေကဂျန်နာပြောင်းလို့ရတယ်လို့ပြောကြတယ်ဒါပေမဲ့တချို့လည်းမဟုတ်ဘူးလို့ပြောကြတယ်ပေါ့နော်အဲအဲ့တော့စာရေးဆရာ George ကိုယ်တိုင်ကလည်းဒါကို mystery နေနဲ့ထားတာဆိုတော့ဘယ်သူမှတခြားမသိဘူးပေါ့ Question 3 Emon ကတဲ့ Sharp Point ကိုတဲ့ဖျက်ဆီးလိုက်တော့တဲ့ဘာဒီဆက်ဖြစ်လာနိုင်လဲဗျာတဲ့အဲ့နေရာတဲ့ Baratheon လက်အောက်လား Valyrian လက်အောက်လားတကယ်လို့တဲ့ Valyrian လက်အောက်ဆိုရင်တဲ့ဘာလို့မကာဝယ်ရလဲဗျာပြီးတော့တဲ့ Baratheon လက်အောက်ဆိုရင်တဲ့ Season 3က Battle Re မှာတဲ့ Baratheon နေပါလာနိုင်လားတဲ့အီမိုတော့ပြစီလိုက်တဲ့ sharp point မျိုးက crown lands ထဲမှာပါတာအဲ့တော့ ठी နဲ့ကတိုက်အုပ်ချုပ်တဲ့နေမြဲမှာပါလို့ပြောလို့ရတယ်အဲ့တော့ဒါက Targaryen တွေလက်အောက်မှာရှိတာ Baratheon တွေလက်အောက်မှာရှိတာမဟုတ်ဘူး Rhaenyra လက်အောက်မှာရှိတာအဲ့ဘာလို့မကာဝယ်နိုင်နိုင်တာလဲဆိုလို့ရှိရင်တော့အဲ့ချိန်အဲ့နေရာနာမှာပေါ့နော် Dragon Rider တွေမရှိဘူးမရှိလို့လို့ပြောရမှာပေါ့ Question number 4တဲ့ Rhaenyra အငယ်မားတဲ့တမင်ယူနဲ့တွေ့ရတဲ့နမိတ်လေးတည်ကျင်ပါတယ်တဲ့ဒါကတော့ season 1တော့အစင်းပေါ့နော် Rhaenyra ကဘယင်မဖျက်မဲ့ကံပါလာတာဆိုတဲ့နမိတ်ကိုပြချင်တာ question number 5တဲ့ Daemon ကတဲ့ White Walker ဖြစ်လာမယ်ဆိုတာကိုဘာပြောချင်လဲဗျာတဲ့ဒါတော့ fan တွေရှောက်ပြောနေကြတာနေမှာပါတိတ်တော့မဖြစ်နိုင်ဘူးfire and blessed out ထဲမှာဆိုရင် White Walker အကြောင်းတော့မပါဘူးဒါပေမဲ့ show ထဲမှာဒီ Game of Thrones နဲ့ဆိုင်နေဆိုတဲ့ဥစ္စာကို fan service ပေးခြင်းလို့ထိုးထိုးထည့်နေတာ question number 6အော်တိုအားလည်းဘသူစီမှာဖန်ခံထားရလဲတဲ့အဲဒါလောလောဆယ်ဆယ်တော့မသိရသေးဘူးပိုးအပီဆိုရီဗျူးလုပ်တုန်းကဖြစ်နေတဲ့နှစ်ခုရှိရလို့တော့ပြောထားတယ်တစ်ခုက Laris နောက်တစ်ခုကတော့အော်တိုအိမ်ပြန်တော့ဒီ Rich က Rhaenyra ကို support လုပ်တဲ့ house တစ်ခုခုနဲ့တွေ့ပြီးတော့ဖန်ခံထားရလဲဖြစ်နိုင်တယ်အထူးသဖြင့် House Beastbury ကလူတွေဖန်လိုက်တာဖြစ်နိုင်တယ်သူတို့ house က The Rich ထဲမှာရှိတာလောBeastbury က season 1မှာတော့ Christian ကိုတက်လိုက်တဲ့တရားအဲ့တော့အဲ့တဲ့နာတည်သွားရင်ဂျင်းနဲ့မှာမဟုတ်ဘူးအဲ့ဒါကြောင့်လမ်းမှာစောက်ဖမ်းလိုက်တာလည်းဖြစ်နိုင်တယ်
နှစ်ခုလုံးမှန်တာလည်းဖြစ်နိုင်တယ်။လက်ရစ်ကအော်တိုကိုဟန်ပြန်မဖြစ်စေချင်လို့သူကဘီစ်ဖယ်ရီကိုသတင်းပေးလိုက်လို့မိသွားတာလည်းဖြစ်နိုင်တယ်။ဘာဖြစ်မလဲဆိုတော့ season 3မှာပဲတခြားသိရမှာပဲ Question number 7နောက်ဆုံးပစ္စုံမှာတဲ့တပည်နာဖြစ်ပြီးသွားတာတဲ့ King Robert Baratheon လို့ပြောနေကြလို့တဲ့ Greenman မလားတဲ့အဲ့ဒါကတဲ့ဟုတ်တယ်အဲ့ဒါက Greenman လေးတွေကတယောက် Robert Baratheon ဘယ်လိုလုပ်ဖြစ်နိုင်ပါလဲဒီ God Eye Regan တွေကတပည်တွေကိုစောင့်မေးတယ် Greenman တွေတပည်စောင့်နေတယ်ပို episode 8တုန်းကပြောပြဘူးလေနောက်ပြီးတော့ဒီ Greenman တွေကစောင့်ထဲမှာရှိမရှိအောင်မသိကြဘူးအခု show မှာပြလိုက်မှ confirm ဖြစ်သွားတာပေါ့နော်သူတို့ကလည်းဒီ Children of the Forest တွေလိုပဲ magic ရှိတယ် Question number 8 season 3ပဲတော့ထပ်မှာလဲအတိအကျသိချင်နှစ်နှစ်တစ်ခေါက်လောက်ထွက်မှာဆိုတော့2026လောက်ထွက်ဖို့များရဲ့အခုသူတို့ရှိရ summer ပေါ့နော် July August လောက်မှာထွက်ဖို့များရဲ့ Question number 9 ਨੇ House of the Dragon ကတဲ့ book နဲ့ live action နဲ့50%လောက်꿰လဲမယ်ထင်လားဗျတဲ့꿰တာတော့꿰မှာ season 1စတာတွေက꿰တာ꿰ရဆိုတော့လေနောက်ပြီးတော့ဒီ live action adaptation လုပ်ဖို့ကဒီစာအုပ်ရေးရတော့မလွယ်ဘူးပေါ့နော်။စာအုပ်ရေးရတော့စိတ်ကူးပေါက်ရင်ပေါက်လို့ရေးလို့ရတယ်။ live action တွေပြဖို့ကြတော့ခက်တယ်။ပတ်စံလဲကုန်တယ်။များသောအားဖြင့်တော့ဒီ budget control လုပ်တဲ့ဟာကြောင့်မို့လို့ပြောင်းလဲရတယ်များရပေါ့နော်။ချိုးကြတော့လဲစာအုပ်ရေးတော့မစဉ်းစားလိုက်မိပဲနောက်မှထည့်ချင်တာလေးပြောင်းလိုက်တာရှိတယ်။ကွဲမှာ50%လောက်ကွဲမှာလားဆိုလို့ရှိရင်အဲ့လိုတော့ကွဲမှာမဟုတ်ဘူးပေါ့နော်။ဘယ်လိုပြောရမလဲ story main point เนี่ยก็ตู่มั้ยเนี่ยตะคู่โอ้ตั้วมั้ยส่วนก้าเนี่ยตั้วมล่ะยะถาเนี่ยตั้วมล่ะเว้ยสิมายောက်ได้เนี่ยก็ตู่มั้ยเออ8500กายนงหลอกตอตู่มั้ยลูกติ๋นเนี่ย question number 10 episode 1มาเนี่ยออโตก้าอีโมบาပြောแก่อ่ะแหละเปียอ่ะดิအဲ့တော့ဒီစင်းလေးကိုပြောတာချင်တယ်အမှအီမွန်နဲ့ခိုးကစစ်ပွဲကိုဘလို့တိုက်တင်နေပါညာမြေပုံကြည့်ပြီးတော့တိုင်မင်နေကြတာအော်တိုခန်းနဲ့ဝင်လာပြီးတော့အဲ့တော့တွေ့သွားတော့သူမတည်ပြန်နဲ့ဘာမှတော့မလုံးနဲ့ဆိုပြီးတော့လာပြီးဆုံးမာတာအဓိကတော့ဘာမှမစဉ်းစားမနဲ့လှုပ်ရှင်တာရေးလှုပ်ပလိုက်မှာဆိုလို့လာပြီးတော့အဲ့လောက်ပါပဲquestion number 11 Targaryen ရဲ့မီးမလောင်နိုင်ဘူးဆိုပြီးအေဂွန်ဘာလို့မီးလောင်တာလဲတဲ့အဲ့ဒါကိုမရှင်းဘူးဖြစ်နေတယ်တဲ့ဒါလူတွေတော်တော်များပြောနေကြတာတွေ့တယ်ဟိုတက်ဂီရီကနေမီးမလောင်နိုင်ဘူးဆိုပြီးအဲ့ဒါအထင်လွဲနေတာပေါ့နော်ဟိုငကားမမီတယောက်ပဲမီးမလောင်တာသူ့ကို Viserys လဲသူအပူလောင်ပြီးတေွားပေါ့နော်နောက်ပြီးတော့ Jon Snow လဲလောင်တယ် season 1မှာတော့ကဒီ Night's Watch ရဲ့ Lord Commander တယောက်ကယ်ရင်းနဲ့သူမီးရဲ့ကိုလှမ်းဆွဲလိုက်တော့မီးလောင်တယ်အဲ့တော့တက်ဂီရီကနေမီးမလောင်ဘူးဆိုတာမဟုတ်ဘူးငကားမမီတယောက်ပဲ special ဖြစ်ပြီးမီးမလောင်တာquestion 12နောက်ဆုံးမှာ ship stealer စားနေတာတဲ့ Renira ရဲ့ကလေးတွေမလားတဲ့ပြီးတော့တဲ့နှစ်နှစ်နေမှ season တစ်ခုထွက်တာရဲ့တဲ့ပိုးအမြင်နဲ့ ship stealer စားနေရ Renira ရဲ့ကလေးမဟုတ်ပါဘူးသူတိုးလေးစားနေရပါနောက်ပြီးတော့ဒီနှစ်နှစ်နေမှ season တစ်ခုထွက်တာတော့ဒီကြားရဆိုပေမဲ့လည်း quality တစ်ခုကောင်းတယ်ဆိုလို့ရှိရင်တော့ဒါလက်ခံလို့ရပါတယ် season ကောင်းတစ်ခုကြည့်ကျင်တယ်ဆိုလို့ရှိရင်တော့ဒါအချိန်တစ်ခုတော့စောင့်ရမှာပေါ့နော်ဟာပြော်ဒီရှားထဲမှာလဲ A Knight of the Seven Kingdoms ထွက်အောင်มาဆိုတော့အဲ့ဒါကြည်နေနေစောက်ရမှာဆိုတော့မစိုးပါဘူးအဆင်ပြေပါတယ် Question 13เนี่ย Solen တော့တကယ်တည်သွားပြီလားပူးမြင်တော့တည်သွားလာပြီလို့ထင်တယ်ဒိတ်ကြီးမပြောပါနဲ့မတိမတာပြောထားရလို့တော့ထင်တယ်ပေါ့နော် Renira နဲ့ Mysteria စကားပြောတော့ Sea Smoke ကခနာမငင်ဖြစ်နေတယ်ဆိုပြီးတော့ပြောတာပေါ့နော်အဲ့ဒါကဒီဆယ်လင်းတော့ထွက်ပြေးသွားပြီး6နှစ်ကြာလောက်မှဖြစ်တာဆိုတော့ဒါငကားဒါဆန့်စရာလို့ခနာမငင်ဖြစ်နေရလို့ထင်တယ်ပေါ့နော်အဲ့ဒါကြောင့်တေဝါလာပြီလို့ထင်တယ် Christian 14เนี่ยဟယ်လင်းနာကလေးတွေရဲ့အဖေကတဲ့အေဂိုမဟုတ်ပဲအီမွန်နဲ့ရတယ်လို့ပြောနေကြလို့အဲ့ဒါအားတဲ့စာအုပ်ထဲမှာရေးထားလို့လားတမင်ပဲရှစ်ပြီးနေကြလားတဲ့သူတို့တွေရဲ့ theory အမှန်ကိုသိကြလို့တဲ့အဲ့တော့မဟုတ်တော့ပါဘူးစောင်းထဲမှာလည်းမပါပါဘူးလူတွေကတော်တော်ဖန်ကြီးတော်တော်အချစ်ချစ်တော်တော်ရှစ်ပေးနေကြတာပါမပါပါဘူး Question 15 net Dragonstone မှာတဲ့ Silver Wing ကို clean တော့တဲ့ဥလေးရှိသေးတယ်တဲ့အဲ့ဥလေးတဲ့ဘယ်ရောက်ကုန်တာတော့တဲ့အဲ့နားမှာပဲရှိအောင်မှာပါ Dragonstone မှာငကားရဲ့အများကြီးရှိတော့ဥလေးလည်းဟူနာဒီနာရှောက်ရှိမှာပေါ့နော်ဟိုကြက်ချန်ထဲမှာကြက်ကျက်တည်းရကျုပ်လေးအများကြီးရှောက်ဥထားသလိုပေါ့ဟို season 1တော့ကလည်း demon ကဒီဥလေး like ကောက်ပြီးတော့တင်းတာပဲဆိုတော့လေ question 16 ਨੇ Renira ကိုတဲ့ dragon seed ရတက်စာဖောက်နိုင်လားတဲ့ဖောက်နိုင်တာပေါ့သူ့ယောက်ျားတော်မှာပဲသူ့ကိုတက်စာဖောက်ခြင်းသလိုဖြစ်နေရဆိုတော့ဒီ dragon seed တွေတက်စာမဖောက်ဆိုတော့ဖြစ်နိုင်အောင်ဖောက်နိုင်ပါတယ်
question 17เนี่ยဒီမွန်ကားတဲ့တပင်ကိုထိမိပြီနမိတ်တွေမြင်တာကသူ့ရဲ့ပင်ကိုအစွမ်းကြောင့်ပဲလားတဲ့ပေါ်ဆီယာမားကလူတိုင်းကိုနမိတ်မြင်အောင်နဲ့လှုပ်လို့ရတာလားတဲ့အဲအဲ့ဒါတော့မပြောတတ်ဘူးဒီမွန်ကယူတော့လိုမျိုးတော့မဖြစ်ဘူးဟယ်ရင်ဟောရောက်မှဖြစ်တာအဲအဲလစ်ရီဗာကတော့ဆုံးမဆိုတာသိကြတယ်သူနဲ့ဆိုင်လဲဆိုင်လောက်မထင်တယ်အခုတော့ spoiler ပါတယ်မိကုန်းလေးအစားဖြေတော့မယ်ဒါ spoiler 1ဒီမှာ season 3ကိုဘာမှမသိပဲစကြည့်နေတယ်ဆိုလို့ရှိရင်တော့ video လေးကိုဒီမှာပဲရိုက်လိုက်ပါနော် Okay question 18เนี่ย emo theme มาล่ะแหละဟုတ် emo theme มาပါquestion 19 Dragon Rider အသစ်တွေထဲမှာတဲ့ဘယ်သူကတက်စပ်ဖောက်ဖြစ်မလဲတဲ့Dragon Rider အသစ်တွေထဲမှာ Hugh Shaw Elf Yeo ကတက်စပ်ဖောက်ဖြစ်มาပါသူတို့နှစ်ယောက်ကဒီစစ်ပွဲအလယ်မှာ Green Side ဘက်ကိုရောက်သွားပါတယ် Question 20 Reina ကတဲ့ Ship Stealer ကိုတဲ့ claim နိုင်မှာလားတဲ့claim နိုင်မှာပါတေချာသလောက်ပဲစောင်းထဲမှာက Ship Stealer ကိုဒီ Nettles ဆိုတဲ့ Best Tech ကောင်းမှလေးတော့ claim ထားတာဒါပေမဲ့ TV show ထဲမှာ Nettles မပါဘူးပေါ့နော်အဲ့တော့ဒီ character နဲ့ဒီ Reina ရဲ့ character ကိုပေါင်းပြီးဖြစ်မဲ့ပုံစံပေါက်တယ်ပေါ့နော်အဲ့တော့ claim နိုင်မှာပါ question 21 question number 21 เนี่ย season 3ဆိုရင်เนี่ย battery မြင်ရလောက်လားတဲ့မြင်ရတော့မှာပါအမှန်ဆိုရင် HP ကို budget မလျှော့ခင်မှာဒီ season 2ရဲ့အပြီးမှာပေါ့နော် battle of the goddess ဆိုတိုက်ပွဲအကြီးနဲ့ပြီးရမှာဒါမဲ့အခု season 3ကိုရွှေ့လိုက်တော့ဒီ season 3ရဲ့ episode 1တော့မဟုတ်2မှာဒီ battle အကြီးတွေ့ရမှာပါ question 22တဲ့Game of Thrones season 3မှာတော့ငါတဲ့ Joffrey ပြောတဲ့အတိုင်းနဲ့ Rhaenyra တကယ် Dragon စားတာခံနိုင်ရခံလိုက်ရလားတဲ့အဲ့ဒါပဲသိချင်မိတယ်တဲ့ဟုတ်တယ် Joffrey ပြောသလိုပဲ Rhaenyra က Dragon စားတာခံလိုက်ရပါတယ်ဒီဟာပေါ့နော်ဒီ story point ကြီးတစ်ခုဖြစ်တော့ပြောင်းမဲ့ပုံတော့မပေါဘူးဒီစောက်ထက်အတိုင်းပဲဖြစ်လောက်တယ်ပေါ့ကဲမိကုန်းနေလဲစုံစမ်းလို့ရှိပါပြီပိုးရဲ့ဗီဒီယိုလေးကိုကြည့်ပေးကြတဲ့အားလုံးကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment လုပ်ပြီးတော့အပီးလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်တာ။ဘယ်ကနေရောက်လာတော့ဟင်းုံမကြည့်ကြည့်ကြည့်ပါတယ်လေ။ညောင်း